ကိုင်းစစ်စီစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့တကယ်ချင်းတော့ပြန်တွေ့ရပါတော့နော်ဟုတ်ကဲ့ပါအရင်ပြောပါရဲ့ဆိုရရှိလို့ပါ long time no see သူတို့စဝင်စဖို့လူရပြီလေဟုတ်မဟုတ်ပါမရှိတော့မရှိလည်းမရှိလည်းစကြပါလေချစ်တဲ့လူတူဦးဆိုတော့မရှိတော့စသေးရလားမဟုတ်လေကိုခင်တဲ့ချစ်တဲ့တကယ်ချင်းဆိုတော့မရှိလည်းဒီကြောင့်လေသတိတရားလေးနဲ့အမြဲတမ်းပြောဖြစ်နေတာပါနော်ဟုတ်ကဲ့အဲ့တော့ဒီလိုနေ့ဆိုလို့ရှိရင်တော့ဆိုရအလုပ်ငန်းခွေအကြောင်းနဲ့ပြောလို့ရှိရဲကျွန်တော်ကလည်းမသိစိတ်ကနေပြောပြတတ်တဲ့အိမ်မက်လေးအကြောင်းပြောဖို့ရှိရဲပြောလို့ရှိရဲဒီနေ့မှဆိုရင်ဆိုရအားအကြောင်းပြောပါဟုတ်ကျွန်တော်လည်းကျွန်တော်တကယ်ချင်းရဲ့စတဲ့လေးကိုလွမ်းတော့လွမ်းပြီးသားအဲ့တော့ပထမဆုံးအလုံးနဲ့ပတ်သက်လာဆိုကျွန်တော်ဘာအကြောင်းလေးပြောမယ်လို့ထင်လဲအိတ်တဲ့အကြောင်းအေးအဲ့ဒါပဲဒီကစိုးကြီးမှန်သွားပါတယ်တမတ်ဟုတ်ပါတယ်တစ်ချိန်လုံးအိမ်ငိုက်နေသလားဆိုတဲ့အကြောင်းကိုကျွန်တော်တင်ဆက်ပေးချင်တာပါချင်လို့အိမ်ငိုက်နေတယ်အိမ်ငိုက်နေလားဟုတ်အိမ်ငိုက်နေတယ်အဲ့တော့တညာလုံးပေါ့နော်ဒီကောင်းအဲဘာလာပေါ့တညာလုံးကောင်းကောင်းအိမ်မောကြပြီချိန်မှာတော့ပေါ့နော်နေ့ကင်းမှာအိမ်ငိုက်နေသလားဆိုရင်ကိုယ့်ကိုပြန်ပေးရမယ်ပြီးွားရေဆိုရင်ဘာမှမလုပ်ပဲနေအောင်အမြဲပင်ပန်းနေသလားဒါဆိုရင်လည်းဒါကအခြေခံအိပ်စက်မှုဝေဒနာကြောင့်ဖြစ်နိုင်ပါတယ်တဲ့အဲ့ဒီဝေဒနာကြောင့်စွမ်းရင်ဆုံးရှုံးတာနှုံးချီညောင်းညာတာတွေးခေါ်မျှော်မြင်နိုင်စွာမကောင်းတာဖြစ်တတ်ပါတယ်မှန်တယ်နော်ဒီကအိပ်တယ်ဆိုတာအုံနောက်ကိုအားပြအောင်လုပ်တာလည်းပါတယ်အဲ့တော့အိပ်ချင်ကပုံမှန်ဒီကလေးဆိုလဲကလေးအဲဆယ်ကျော်သက်ဆိုလဲဆယ်ကျော်သက်သူကသူအသက်နဲ့လိုက်ပြီးတော့ဟိုအိပ်ရမယ့်အချိန်လေးရှိပါဘူးလူကြီးလူကြီးနဲ့တမျိုးလူကြီးကြပါလို့မပါလူကြီးကြထားပါတော့ဒါမှကြည့်ရဲ့ဟိုကျွန်တော်လည်းတကယ်ဆိုရရင်အများသားဖြစ်ကြတဲ့လူငယ်လေးတွေများတာဒါပေမဲ့လူကြီးလည်းရှိပါတယ်ကျွန်တော်လိုပေါ့နော်တာယာဝတီကျော်ပေါ့ရပါတယ်ပြောပါအဲ့လိုမျိုးကျွန်တော်ဆိုလို့ရှိရင်အကြီးဆုံးလည်းဖြစ်တယ်အပြည့်တာယာဝတီ30အရင်ကလည်းအဲ့လိုမျိုးအနေခံရတယ်ပေါ့နော်အသက်ကြီးရလေးတစ်ခုလည်းနဲ့ပေါ့နော်အဲ့တော့အဲ့လိုမျိုးအတွက်ကိုဒီအိတ်ချိန်ဆိုတာအသီးသန့်လေးရှိရဲအဲ့ဒီအိတ်ချိန်မပြည့်မီလာလို့ရှိရင်တဖြည်းဖြည်းနဲ့ brain cell လေးတွေကိုအဲ့လိုမျိုးထိရောက်မှုတွေရှိလာနိုင်တာပေါ့ဟုတ်ပါတယ်ခင်ဗျာဒီကွန်ပျူတာရှေ့မှာပေါ့နော်အထိုင်များတာတွေပြီးတော့လေ့ကျင့်ခန်းကမလုပ်တာတွေဒီလိုမျိုးအထိုင်များတဲ့ဘဝနေထိုင်စားသောက်မှုပုံစံရှိသူတွေအနေနဲ့အိတ်ဆက်မှုဝေဒနာခံစားရတဲ့သလိုဒီ knife jaw ပေါ့နော်ဝေဒနာတွေလည်းခံစားရတတ်ပါတယ်တဲ့ဒါဖတ်ထားတာပေါ့နော်ဒီအိတ်ဆက်မှုဝေဒနာဖြစ်နေတဲ့ခြားရောင်းရင်းတွေကတော့ဒီအိတ်ဆက်ရင်းနဲ့အသက်ရှူရမှာအခက်ခဲရှိတာတွေပြီးတော့အေးပြတ်တာတွေပြီးတော့ကိုယ်လေးကြီးများတာတွေပြီးတော့အဝလွန်တာတွေပြီးတော့ကဖေးနေနီကိုနေနေဒါမှမဟုတ်အယ်ကိုဟောအလွန်အမင်းမှုဝဲတာတွေဟုတ်လားအဲအဲ့ဒါတွေအဲ့ဒါကြီးလည်းအများကြီးသက်ဆိုင်နေပါတော့အဲ့တော့ကိုကိုရန်အေးပြတ်လာပြီဆိုတော့အဲ့ဒီအကြောင်းကလေမူတီရောပြန်ပြီးတော့စဉ်းစားပါမယ်တဲ့စဉ်းစားနောက်တစ်ချက်ပေါ့စဉ်းစားဝါတယ်အဲ့လိုမျိုးဟိုဟုတ်တယ်စဉ်းစားလိုက်ပြီစဉ်းစားလိုက်ပြီအဲ့ဘယ်လိုဖြစ်ချင်းလဲကျွန်တော်စဉ်းစားရတယ်အရက်တောက်တဲ့ကိစ္စလည်းစမမကစဉ်းစားပါတော့ဘာလဲအဲ့တော့ဘယ်လိုဖြစ်ချင်းလဲဆိုကျွန်တော်စဉ်းစားရပါတယ်အဲ့ဒါကြာသူကျွန်တော်ဖော်ပြရတဲ့ဥစ္စာဖော်ပြခြင်းပါတယ်ခင်ဗျတနေ့တာအတွင်းမှာအစွမ်းရည်နေကြဆင်းပြီးတော့မှအိမ်ငိုက်နေရင်းနဲ့အိတ်ဆက်မှုပုံစံကိုစောင့်ကြည့်သင့်ပါတယ်တဲ့လေ့ကျင့်ခန်းလုပ်တာချမ်းမိုင်နဲ့ညီညွတ်ညတာတဲ့အစားတော့စားတာဒီစားရဲ့ဘဝနေထိုင်မှုပုံစံအတိုင်းလိုက်နာသင့်ပါတယ်ဒါအပြင်နဲ့အိတ်ဆက်မှုဝေဒနာတွေကိုကျော်လွှားနိုင်မှုဒီလိုက်နာတဲ့အချက်လေးတွေကျွန်တော်ဆက်ပြီးဝင်ပြချင်ပါတယ်ဗျ။ဟုတ်ကဲ့။အိတ်ဆက်ချင်ကိုတဲ့အစီအစဉ်ရေးဆွဲထားပါတဲ့။ဘယ်ချင်မှာဘာလုံးမယ်ဘယ်ချင်မှာဘာလုံးမယ်ပေါ့ထုံးတဲ့အတိုင်းတော့ချိုးရတော့လေဒီလှုပ်ဇောကက်ပြီးတော့မှအိတ်ဆက်မဲ့အချိန်မှာဟိုမအိတ်ပဲနဲ့အလုပ်တွေလုပ်တာရှိရလေ။အဲဒါကြောင့်အစီအစဉ်တကြရေးဆွဲထားဖို့လိုပါတယ်တဲ့။တကယ်ဆိုအိတ်ကျဲဆိုတာအရန်နှစ်မျိုးပေါ့ကောင်းလေးဒါ။ဒါပေမဲ့လူတယောက်ဆိုတာကျမ်းမာပြီးတော့အသက်ရှင်နေဖို့လည်းလိုသေးတယ်။အသက်မရှင်ကိုကျိုးစားသမျှအလကားဖြစ်မှာ။ဒါပေမဲ့တကယ်တမ်းပြောရမှာဆိုရင်အိတ်ဒါအရန်နှစ်မျိုးပေါ့ကောင်းလေးဒါ။အဲ့ဒီအချိန်ကနှစ်မျိုးပေါ့ကောင်း။ဒါပေမဲ့လေတနေ့တာမှာအိတ်ဆက်မှုကိုလေဦးစားပေးနေနဲ့ထွက်သွင်းသွင်းပါလေ။တိတ်စားအဲ့ဒါ။ဘာလို့လဲဆိုတော့ကိုကပြန်ပြီးတော့မှလမ်းဆန်းလာမယ်လမ်းတဲ့လုံးနိုင်ဆန်းနေရပို့ပြီးတော့မှတိုးတက်လာမှာပဲလေ။ဟုတ်တယ်။ तू ကပြန်လေတီဆောက်ချိန်ပေါ့နော်ခန္ဓာကိုယ်ပဲပျက်စီးသွားတဲ့ဟုတ်တယ်ဗျာ။တနေ့ကောင်လည်းလူတယောက်ကဥပမာဆိုရင်အဲနေရတာအသက်50အသက်80ဆိုလို့ရှိရင်ဒါကနိုင်နဲ့တွက်လာမယ်နေရမှာပေါ့။အိတ်တာယူနဲ့30လောက်ရှိတယ်။အဲ့လိုပြောပြအောင်မဟုတ်လေ။ကိုနေရမယ့်နိုင်ရနေရမှာပေါ့နော်။အဲ့နိုင်တဲ့မှာမှကိုကိုပြန်ပြီးတော့ rebel လုပ်ချိန်ပြန်ပြီးတော့ဟိုပြင်ဆင်ချိန်တိစောက်ချိန်ကတော့ထားရမှာပဲလေအဲ့ဒါကိုမှကျွန်တော်တို့အိတ်တာနှစ်မျိုးပို့ကောင်းနေဆိုပေမဲ့ဒီချိန်ကဟိုဆက်ကို run ပြီးွားရအနာပေးလိုမျိုးပဲဒီ computer တလုံး laptop တလုံးကိုအနှစ်50 80လောက်များဒါရဲ့မပိတ်ဖဲနဲ့ထားမပိတ်ဖဲနဲ့ထားမယ်ဆိုရင်စဉ်းစားကြည့်လိုက်ပါအဲ့လိုဆိုလို့ရှိရင်တော့စိတ်ညစ်စရာကြီးပါတော့တူတူပဲဒီအပြင်ဘက်ကအတွင်ဘက်ကဆွမ်းဆောင်ရကြလာမှာပဲဟုတ်တယ်ဒါပေမဲ့တကယ်တမ်းကြောက်လေအိတ်တာအိုမင်းကြီးရောက်မှုတွေဖြစ်လာမယ်အဲ့လိုမျိုးအသားကြီးမလန့်မဆက်တွေဖြစ်လာမယ်စပင်းတွေကျွတ်လာမယ်ဟုတ်ပါတယ်ဦးဖြစ်ဖွေးโอเคပါမင်းရောက်မှုနဲ့အတူရင်းချက်မှုဆိုတာတော့ပါလာအဲဖြစ်ကြပါလို့နောက်တစ်ခုကကြတော့နေ့စဉ်မိနစ်30ခန့်လေ့ကျင့်ခန်းလုပ်ပါတယ်ဒါကတော့ဒါအချိန်လေးပေးပြီးတော့မှအလုပ်ပေါ်တော်တော်လေးစူးစမ်းရယူရမှာပေါ့ကျွန်တော်လုပ်တော့မှာပြီးတော့နေ့ကင်းတီးအိတ်တာကိုရှော့ချပါတယ်အာနေ့ကင်းတီးအိတ်တာကိုရှော့ချပါမယ်အင်္ဂိတာရှော့ရမယ်ကိုရှော့ရမယ်လားပြီးတော့အဲ့ညဘက်မှာအစိအစိတ်ကဲပြီးတော့မှဟင်းခက်အမွေးကြိုင်ပါတဲ့အစာတွေကိုရှောင်ပါတဲ့ပြောသေးဘူးကြည့်ဒါကူရှိပါတယ်နေရင်ဘက်မှာအရင်များများတောက်ပြီးတော့မှညအိယာဝင်ကန်ဒီအရင်ရှော့တောက်ပါတဲ့ဒါမှသာတဲ့ညဘက်ထဲစီးသွားကျင်တာကြောင့်အေးပြတ်တာကိုရှောင်လွှဲနိုင်မှာဖြစ်ပါတယ်အဲ့ဒါပြောတာအကိုပဲဟုတ်တယ်နော်နေကင်းနေလည်းမတောက်တာကောင်းတယ်
။နည်းနည်းချင်းလည်းမတော့ပါနဲ့တော့ဟုတ်လား။ဟုတ်ကဲ့ပါ။ဒါတစ်စက်တည်းအနေနဲ့ကျွန်တော်နောက်တစ်ခုဖတ်ထားတာလေးဝင်ပြကြပါမယ်။အဲ့ဒါကိုဝင်ဆောင်ချိန်နဲ့အေးအေးပြက်ဝေဒနာခံစားတဲ့အကြောင်းလေးကျွန်တော်ထပ်ပြီးတော့မှတစ်စက်တည်းဝင်ပြပေးကြပါရစေ။အော်။ဒီကိုရှိပါလေ။အဲ့လိုအေးပြက်တာအေးပြက်တာဘယ်လိုရှိပါလဲကျွန်တော်ဆိုကြပြီလေကြပြီနှစ်နဲ့ချင်းနေဟုတ်ကျွန်တော်အေးပြက်တယ်ကြပြီဒီကနှစ်နဲ့ချင်းနေအခုကတော့ကျွန်တော်ရဲ့ပရိသတ်တွေထဲမှာကိုဝင်တဲ့အတွက်ပြောပါဦးဟုတ်ပါတယ်ခင်ဗျာကိုဝင်ဆောင်နေမှာအလွန်အမင်းအိတ်ဆက်အနာယူလို့တာပုံမှန်မှဖြစ်ပါတယ်ပြင်ပြအဖြစ်ဆိုရင်လည်းကိုဝင်ဆောင်အမျိုးသမီး88ရာခိုင်နှုန်းဟာအေးပြက်ဝေဒနာခံစားရပြီးတော့မှကိုဝင်10ဘတ်ရှိမှသာအဲ့ဒီဝေဒနာတတသွားတတ်ပါတယ်အဲ့တော့အဲ့လိုမျိုးတွေခံစားလာပြီဆိုရင်ကိုတော်တွေမဟုတ်ပါဘူးအမှားရုံတစ်ခုကြောင့်လည်းမဟုတ်ပါဘူးဆိုတော့တစ်စက်တည်းကျွန်တော်ပြောပြပေးချင်တာပါဗျာ energy pool လို့နေမှာပါနော်ဟုတ်ပါတယ်ဆက်ပြောတယ်နောက်တစ်ခုကကိုဝင်ဆောင်ကာလပထမ3လပတ်အတွင်းမှာတဲ့ progesterone hormone ရစ်တက်တာကြောင့်အိတ်ဆက်လဲလဲအောင်ခြေစိတ်ဖြစ်ပေါ်လာတာပါတဲ့ဟုတ်တယ်ပြီးတော့နောက်တစ်ခုကတော့ဒီလိုမျိုးပေါ့နော်အဲ့လိုမျိုးခံစားမှုတွေအပြင်နဲ့ရှင်ပူတာတွေညာဘက်စီးမကြခဏသွားရတာတွေပူပင်တော့ကများတာတွေစိတ်ပစ္စည်းမှုများတာဒီလိုမျိုးအချက်တွေကြောင့်လည်းအိတ်ဆက်မှုဝေဒနာတွေခံစားရတတ်ပါတယ်တဲ့ကိုဝင်ဆောင်ချိန်အတွင်းမှာတဲ့အနာများယူပြီးတော့မှအိတ်ဆက်မှုဝေဒနာတက်တာရောပါသွားတတ်ပါတယ်တဲ့ဒါလေးရကျွန်တော်ဖတ်ထားတဲ့ဥစားဆက်တဲ့ဝေမျှပေးခဲ့တာပါတော်တော်ပေါ့အဲ့ကျွန်တော်ဟိုဟာရှိတယ်အလုံးနဲ့ပတ်သက်တာလေအလုံးနဲ့ပတ်သက်တွေ့တာအလုံးနဲ့ပတ်သက်တာဘယ်လိုမျိုးရွှေ့ရမလဲအကောဒီလိုမျိုးရွှေ့ရမလားဒီမျိုးရွှေ့ရမလားဟုတ်ဘယ်လိုမျိုးသူများကိုလိန်ပြီးခိုင်းရမလဲ။ငါကပြောတာပါ။ဟုတ်ကဲ့။ဒါတာဝန်ယူတတ်မှုရှိရမယ်။ဟုတ်ကဲ့ပါ။ပြောပါနဲ့ကို။ဟုတ်ကဲ့။ငါကစားပါ။ဟုတ်ကဲ့ပါ။အဲကျွန်တော်ဒီတစ်ခါကကြာအရှောင်အင်တာဗျူးတစ်ခုဝင်တော့မယ်ဆိုရင်ရွေးချယ်တင်တဲ့အရှောင်မအဝတ်အစားအရှောင်ပေါ့ဒါအရေးကြီးတယ်။စကားပြောတော့ပဲအားလည်း။အရှောင်အရှောင်ပဲ။ဟုတ်တယ်။အရှောင်ပဲအဓိက။အရှောင်နဲ့လို့ပြောရလားဆိုလိုတာ။အရာကလည်းစကားပြောတာပဲလေကာလာအရာကိုပြောတာအရာကစကားပြောတာစကားပြောတာပဲလေအရာကစကားပြောအဲ့တော့နာဗီဝင်တော့မယ်ဆိုရင်ကျွန်တော်တို့အဝယ်စားရွေးချယ်တော့မယ်ဆိုရင်စဉ်းစားလို့ရတော့ဟုတ်တယ်အနည်းဆုံးတော့အဲ့လိုမျိုးကိုဝယ်သားအရာကြောင့်ကြားဖြစ်နေမယ်ဆိုရင်ကို first impression မှာရင်ဘာပြော minus ဖြစ်သွားမှာပဲလေဆိုရင်သူကလိုခရမ်းတို့ပန်းအောင်တို့ဝတ်တာဝတ်တတ်တယ်ချက်ကိုချိန်တာအားတဲ့ချက်ပါတာလူတရားကိုအခန်းထဲဝင်သွားပြီဆိုရင်အဝယ်စားကိုစားမြင်မှာမမီတွေအလုပ်ဝင်သွားဆိုလို့ရှိရင်အပေါ်ကော်လန်ကတုံးဖြူလေးနဲ့အောက်ကပစိုးလေးရဲ့သွားပြီးတော့အဲ့မြန်မာလိုဝတ်ပါတော့ဒါအဖြူပေါ့ဟုတ်ကဲ့ချက်အင်းကဘာပဲပြောတခြားအရာတော့ဝတ်လို့ရတယ်ဟုတ်ကဲ့အဲ့တော့အရင်ဦးဆုံးကျွန်တော်ဒီမှာအမဲရောင်အမဲရောင်ကတော့ leadership ကိုပြပါတယ်တဲ့အမဲရောင်ကတစ်ခါတလေမှာကြီးလိုက်ရင်တိတ်ပြီးတော့မကောင်းတဲ့အကြောင်းလို့ထင်ရပေမဲ့သူရရှာလေးကိုသွားမယ်ဆိုရင်တီးကြားထိုးထွက်နေတဲ့အကြောင်းမျိုးထူးခြားတဲ့အကြောင်းမျိုးဆွဲဆောင်မှုရှိတဲ့အကြောင်းမျိုးအဲအဲ့လိုမျိုးအကြောင်းအဓိပ္ပာယ်တက်ရောက်ပါတယ်တဲ့အမဲရောင်ကဆွဲဆောင်မှုရှိတဲ့အကြောင်းမျိုးမှန်လားဗောပြီးတော့အမဲရောင် serious ဖြစ်တယ်ဗောနော်အခုဆိုရင်သူကလုံးဝပြပြသားသားရှိရတဲ့သူမျိုးလေးလေးနဲ့ရှိရတဲ့သူမျိုးလို့လည်းအဓိပ္ပာယ်ရပါတယ်တဲ့အဲ့ဒါကြောင့်ကျွန်တော်ကြီးလိုက်မယ်ဆိုရင်နာမည်ကြီး brand တွေဖြစ်တဲ့ Chanel တို့ပါလို့ဆိုရင်တို့ဒီနာမည်ကြီး brand နာမည်ကြီးတွေလည်းအဲ့လိုပဲလေဒါဝယ်စားတွေ8တွေရေးမွေးတွေအဲ့ဒါကိုကျွန်တော်ပြောမလို့ဝယ်စားတွေ8တွေရေးမွေးတွေတို့ကဟိုးမာလေ Halle Berry တို့ဘာရောမော်တောင်းပါလေသူတို့ရဲ့တဆိုင် industry မှာသူတို့က leader ဖြစ်နေပါတယ်ဆိုတာကိုပြချင်တဲ့အတွက်အမေအောင်တုံထားတာပါဟုတ်ကဲ့အဲ့တော့သူကဩဇာလွှမ်းမိုးမှုလည်းရှိရလို့ကျွန်တော်တတ်ဖို့လေဗျအဲ့တော့အိုမဲတုတ်လို့ရတယ်အဲ့တော့ interview သွားမယ်ဆိုရင်မျက်နှာတစ်ခုလုံးအိုမဲတုတ်သွားပါကိုစူရီအကြောင် interview ဖြစ်ရင်အဆင်ပြေတာအော်အဲ့လိုမဟုတ်ဗျာရိုးသားမှုပုံအမြင်ပေါ်နေလို့ဟုတ်လားပြီးတော့နောက်တစ်ခုလုံးနဲ့သွားပါရအောင်နောက်တစ်ခုရအောင်ပါရအောင်အပြရအောင်နော်အပြရအောင်ကြတော့သူကအပြရအောင်ကြတော့ team player ပါတဲ့အပြအောင်ပါတဲ့ interview ဒီသွားမယ်ဆိုရင်တဲ့ရွေးချယ်ဖို့အကောင်ဆုံးအကြောင်းတစ်ခုထဲမှာပါဝင်ပါတယ်တဲ့ဘာကြောင့်လဲဆိုတော့တဲ့ဒီလိုမျိုးအပြရအောင်အဝတ်အစားကိုဝတ်ဆင်သွားခြင်းဟာတဲ့အပြရအောင်ကဘာကိုပြလဲဆိုတော့ယုံကြည်မှုကိုပြပါတယ်တဲ့ပြီးတော့ကိုယ့်ကိုယုံကြည်မှု trust ဖြစ်တဲ့ကိုယ့်ကိုယုံကြည်နိုင်မှုအားတဲ့အကောင်လုံးပြသတဲ့အကြောင်းပါတဲ့အဲကြောင့်အပြာရောင်ဝတ်သွားမယ်ဆိုရင်တခြားအရောင်တွေဝတ်သွားအတွက်အလုပ်ရနိုင်ပြီပိုများပါတယ်တဲ့ဒါအပြာရောင်ပေါ့နောက်ထပ်တရားမှာမိခိုးရောင်ပါမိခိုးရောင်ကကြာ logical ကြပါတယ်တဲ့မိခိုးရောင်ဝတ်ဆက်သွားခြင်းအားတဲ့အမိခိုးကင်းမဲ့ခြင်းတယောက်တစ်သတိပုဂ္ဂလနေခြင်းပြပါတယ်တဲ့ဒါပေမဲ့အဲ့ဒါတွေကမကောင်းတဲ့ဟာတော့မဟုတ်ပါဘူးတဲ့ကိုယ့်ကိုယုံကြည်မှုရှိတဲ့ပုံစံနဲ့နေနေမယ်ဆိုရင်ဒါတွေကမကောင်းတဲ့အချက်တွေမဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီမိခိုးရောင်ကသူကအထီးကျန်တဲ့ color လို့ပြောလို့ရတယ်အထီးကျန်တဲ့အရောင်လို့ပြောလို့ရတယ်အဲ့တော့ဘာကိုဖော်ပြလဲဆိုတော့ကိုကတယောက်တည်း individual ဆန်နဲ့အမိကိုကင်းမဲ့တယ်ကိုယ့်ကိုယုံကြည်မှုရှိတယ်ဆုံးဖြတ်ချက်တွေကိုကိုယ်ပိုင်ချနိုင်စွမ်းရှိတဲ့အရေးရှိရှိတဲ့သူတယောက်လို့လည်းမြင်သိနိုင်ပါတယ်တဲ့ဒါပေမဲ့ကိုကယုံကြည်မှုရှိတဲ့ပုံတော့ပေါက်နေရမှာပေါ့မိကိုကြီးဝယ်ပြီးလိုကြီးသွားမယ်ဆိုတာဆင်ပြီးဖြစ်နောက်တစ်ယောက်ကအဖြူဆက်ဆိုကိုစွန်းကြီးပြောလေကတော့အဖြူလေးပေါ့အဖြူကကြောက်သူကစုစုစီစီရှိတဲ့သူတယောက်အဲ့လိုမျိုးအထိပ္ပယ်တယောက်ပါတယ်တဲ့အဖြူအောင်ဝတ်သွားတာတဲ့ဒီဝတ်သွားမယ်ဆိုရင်ဒါလုံခြုံတယ်လို့ထင်ရပေမဲ့တခါတလေမှာဘယ်လိုမျိုးဖြစ်တယ်လဲဆိုတော့ကိုကိုယုံကြည်မှုမရှိဘူးဆိုတဲ့အထိပ္ပယ်တက်ရောက်ပါတယ်တဲ့ဘာမှမရှိတာရှင်းရှင်းပြောင်းကြီးဖြစ်နေတာ哦ဒါပေမဲ့ဘယ်လိုမျိုးထပ်ပြီးတော့စဉ်းစားလို့ရလဲဆိုရင်ကိုကဒီအဖြူရောင်ဝတ်ထားတော့အပေါ်မှာတစ်ခုခုအစွန်လေးပေသွားတယ်ကိုကသိတယ်လေဒါတန်းပြီးတော့သိတယ်ပြီးတော့ဘာဖြစ်တာလဲဆိုတော့သိရကိုချက်ချင်းဖြေရှင်းလို့ရတယ်သူကလူရဲ့စိတ်ကအဲ့ဒီဘောတရားအတိုင်းပဲသူကလုံးဝရှင်းလင်းနေရတဲ့ကိုကိုစုစုစီ organize ဖြစ်နေတဲ့အတွက်အမှားတစ်ခုဖြစ်သွားရင်ဒါဘယ်ကမှားတာဘာကြောင့်မှားတာသူကအဲ့တော့ချက်ချင်းဖြေရှင်းနိုင်တဲ့ရှိရဲ့လူတယောက်လို့အထိပ္ပယ်တက်ရောက်ပါတယ်တဲ့
တော့တခြားလူတွေကတခြားအကြောင်းတွေဝင်နေချိန်မှာကိုကအဖြူရောင်ခွက်သွားမယ်ဆိုရင်လည်းဒါတွေမှာထင်ပေါ်နေတယ်ဟုတ်ကဲ့ပါခင်ဗျနောက်ထပ်တစ်ယောက်ကျကျွန်တော်မီအဲနောက်ထပ်တစ်ယောက်ပါဒါကအညိုကဘာမကြီးရဲ့အကြောင်းအညိုကဟုတ်တယ်မှာအဲ့တော့သူကကဘာမကြီးသဘောတရားတိုင်းပဲလုံခြုံမှုကိုပေးတယ်နှွေထွေးမှုကိုပေးတယ်ဂျုံကြီးစိတ်ချရတယ်ပြီးတော့မိခိုးလို့ရတယ်အဲဒါပေမဲ့ကျွန်တော်ကဘာမကြီးပေါ့ကျွန်တော်မိခိုးနေပြီးတော့စိတ်ချယုံကြည်ရတယ်တဲ့အဲ့တော့ဒီလိုမျိုးအညိုရောင်ဝတ်သွားရလဲဒါဆောဆောအမဲလေးကိုအဆင်ပြေတယ်ပေါ့နာမည်ကြီး brand အများစုကျွန်တော်ဒီ chocolate mn တို့ပါဆိုတဲ့အညိုရောင်လေးတွေတော့ဟုတ်တယ်နော်အဲဒါသူတို့ယုံကြည်စိတ်ချရတယ်ဆိုတဲ့အတိတ်ပဲညိုရောင်နဲ့မဲတာပြန်တခြားတွေလာအောင်မလားမောင်တာတို့ပါကြံသေးတယ်မောင်မဲပြီးသွားမိခိုးဆိုပြီးမေးတာတို့ပါတော့ကြံအောင်မလားဗျာနောက်တစ်ခုကအနီပါအနီကစွမ်းအင်ကိုကိုစားပြုတယ်အနီရောင်ကတဲ့ကိုယ့်ရဲ့တကြွနေတဲ့စိတ်ထက်မြက်မှုတွေစွမ်းအင်နေတဲ့အဲ့ဒါတွေကိုစားပြုပါတယ်တဲ့သူကဘယ်လိုနေရာမှာလဲဆိုတော့တယောက်ကိုကိုကကိုအထင်ကြီးအောင်လုပ်တဲ့နေရာမျိုးပြီးတော့သူများကိုကိုယ့်ဘက်ပောင်ဆွဲဆောင်စေခြင်းတဲ့နေရာမျိုးမှာအနီအောင်အရင်အသုံးဝင်ပါတယ်တဲ့အဲ့ဒါကြောင့်ကျွန်တော်ရုပ်ရှင်တွေထဲမှာဒီဘက်မင်းမီးကရုပ်တရည်ကြီးပြောင်းလဲသွားမဲ့အခန်းလိုမျိုးဆိုရင်အနီအောင် dress နဲ့အနီအောင်နှခမ်းနေတယ်အဲဒါဆိုအရင်ထက်မြက်တဲ့မျိုးကိုရီးယားကိုင်းတော့များသွားတယ်တွေ့ရမင်းမီးပြောင်းလဲသွားဆိုဘယ်လိုမျိုးပြောင်းလဲသွားဘိုးကပြောင်းလာတော့ပါစဉ်းစားတယ်ဟုတ်တယ်ပြောင်းလဲသွားဆိုတာများသွားကိုရီးယားကိုင်းတော့မင်းမီးကအဲ့လိုဆိုသွားတာဒါမှမဟုတ်တော့တိတ်ပြီးတော့ရိုးရိုးတသားလေးတဲ့ပုံစံမျိုးပတ်သွားတယ်ရုပ်တရည်ထက်မြက်တဲ့ပုံစံနှခမ်းနေအနီဆိုးပလိုက်တယ်အဲ့လိုအထိပဲ plus ကဟိုကာရီတာတွေပေါ့ဒီတော့အနီအောင်ကစွဲလုံးသားရှိမှုစိတ်လှရှားမှုနဲ့ energy ကိုလည်းပေါ်ပြပါတယ်တဲ့ပြီးတော့တခြားအောင်တွေကအစိမ်းရှိမယ်အဝါရှိမယ်လိမ်မော်ရှိမယ်ခရမ်းရှိမယ်အစာရှိတယ်မျိုးပါဟုတ်တယ်တောက်တဲ့အောင်တွေပြန်တယ်တောက်တဲ့အောင်ကိုဆိုးကြီးကြိုက်တဲ့အောင်တွေသူကကြောက်အဲ့လိုမျိုးတီထွင်နိုင်စွမ်းရှိတဲ့အကြောင်းလို့အဲ့ဒီပေါ်လို့ရပါတယ်ကိုမျိုးတာဟုတ်တယ်မပါမန်ဆိုတဲ့ဟာကိုကြော်ထွက်ပြီးသွားတော့အဲရေဝင်းဝင်းနဲ့လောရမယ့်အကြောင်းမျိုးတွေကိုလန်ဒစ်ထွင်မယ့်အကြောင်းမျိုးတွေဖြစ်သွားတော့နော်အဲ့တော့ဒါကြောင့်လည်းဟိုဒါရုပ်ရည်ကြည့်လိုက်မယ်ဆိုလို့ရှိရင်အလုတ်ကအမဲ့သူကဒီအကြောင်းအရာတွေဘယ်လိုသိနေမှာလဲဘယ်ရောင်းဝင်ဘာလို့သိနေမှာလဲဆိုတော့ထင်စရာရှိပြီမယ်တကယ်တမ်းကျတော့ဒီအလုတ်အမဲ့သူကဒီအကြောင်းအရာတွေသိလို့မဟုတ်ဒါပေမဲ့သူစိတ်ထဲမှာခံစားဝါတယ်စိတ်ကရုပ်ရည်ခံစားဒီစိတ်ကခံစားမဲ့အကြောင်းလေးဖြစ်သွားပါဘူးဒီအကြောင်းတွေကကိုကဟိုတခါတလေမှာပျော်ဖို့ကောင်းတဲ့ပုံစံပေါက်ပေမယ်တဲ့ပြီးတော့ဒါကဘာပြောကြည့်လိုက်မယ်ဆိုရင်လူသားမှထိုးထန်အောင်ဖြစ်နေတယ်ဒါပေမဲ့သူကဘာလဲဆိုတော့ဒီလိုမျိုးကြည့်လိုက်လို့ဒါထင်းထင်းလင်းလင်းရှိနေတာပဲရှိတယ်ဒါပေမဲ့သူတို့ယုံကြည်စိတ်ချရတဲ့စိတ်တကူမှမပေါ်လာဘူး commitment မရှိဘူးအဲ့လိုခံစားရတယ်သူတို့ကလည်းအရင်ပေါ်ပါနေလူတွေပေါ်ပါတိုးတိုးလည်းဖြစ်နေတယ်အဲ့တော့ကိုကဘလို့ညာမျိုးမှအကောင်းဆုံးလဲဆိုအကောင်းဆုံးကတော့ interview မှာမဝင်ဖဲနဲ့ကိုကတငယ်ချင်းတွေနဲ့အပြင်ထွက်တဲ့နေရာမျိုးပါတီသွားတဲ့နေရာမျိုးအဲ happy hour လိုမျိုးမှဒီလိုရောက်ဝတ်ထားမယ်ဆိုရင်ကိုကတော့တက်ကြွပြီးတော့ထင်ပေါ်နေတဲ့အိမ်ပဲတက်ရောက်ပါတယ်ဟုတ်တယ်အရောင်ကြီးကလည်းဘာပြောကျွန်တော်ခုနကပြောသလိုစကားရမ်းပြောတာပဲလူတယောက်ဟိုကြည့်လိုက်တာနဲ့အတူတားအရောင်လေးနဲ့သူ့ရဲ့စိတ်နဲ့ဆက်ဆက်နေမလားဆိုရင်တချို့တွေးမိဒါလေးရှိတတ်တာပဲလေကျွန်တော်တို့အခုဝတ်ထားအကြောင်းလေးဆိုအသားနဲ့ဟက်ညဲဆိုတော့ခေးကောင်လေးပုံစံပေါက်စီရပါလေဒါဒါအဖြူရဲမှာပဲပြန်တော့ပါဆောဆောသူကနည်းနည်းမှိုက်မှိုက်ရောင်လေးမှာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကဒီနေ့မှာသကန်ဆရာတင်ဆက်ပေးမဲ့အကြောင်းလေးအများကြီးရှိပါသေးတယ်ပြန်လာခဲ့ပါဦးမယ်ခင်ဗျာ